မင်္ဂလာပါများ HDTV ရဲ့နေ့စဉ်ပြည်တွင်းပြည်ပသတင်းအစီအစဉ်ကိုတင်ဆက်ပေးပါမယ်ကျွန်တော်ကတော့ဆောင်းလင်းထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့73စီစင်းလုံးမြင့်တက်မှုကြောင့်ကံဦးလူမှုကူညီအသင်းအခက်ခဲကြုံနေဆွေသတင်းပကံလောကနန္ဒာဖျားတရှိယာ ARI မြကန်းကိုမြင့်ထိန်နေရလို့ပြီဆွေသတင်းနေ့စဉ်မိုးလေဝသသတင်းပါဝင်နိုင်ငံတကာသတင်းတစ်ခုမှာတော့ကိုဗစ်ကာလအတွင်းစီးပွားရေးကျတဲ့မှုကြောင့်အိန္ဒိယမှပြည်သူများရွှေများထူပယ်ရောင်းစားနေကြရဆိုတဲ့သတင်းအစရှိရဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါပထမဦးဆုံးအနေနဲ့73စီစင်းလုံးမြင့်တက်မှုကြောင့်ကံဦးလူမှုကူညီအသင်းအခက်ခဲကြုံနေဆိုတဲ့သတင်းမှာဖြစ်ပါတယ်73စီစင်းတို့မြင့်တက်နေတာကြောင့်ပရာဟိတအသင်းတွေအနေနဲ့လူမှုကူညီရေးတွေမှာအခက်အခဲတွေ့နေသလိုပရာဟိတဆရာတော်ဥတုစရိတဦးဆောင်တဲ့ကံဦးလူမှုကူညီရေးအသင်းအနေနဲ့လည်း73စီသုံးဆမှုအတွက်အခက်အခဲကြုံတွေ့နေရတယ်လို့သိရှိရပါတယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့တဲ့အရှိပိုင်းမှာပရာဟိတလုပ်ငန်းများဆောင်ရွက်ပေးနေတဲ့ကံဦးလူမှုကူညီရေးအသင်းက PPE ဝတ်စုံဝတ်စင်ကနာရေးတွေကိုကိုယ်တိုင်ကူညီဆောင်ရွက်ပေးနေတဲ့ဆရာတော်အရှင်ဥတုစရိတာက73စီစင်းတို့များမြင့်တက်နေတာကြောင့်လူမှုကူညီလုပ်ငန်းများနှောင့်နှေးကြံ့ကြာနေပြီးငွေကြေးအခက်အခဲဖြစ်ပေါ်နေတယ်လို့ရန်ကုန်ထိုင်းစ်ကယခုလိုပဲမိတ်ကြားပါဗျ။အမခက်ခဲတာတော့စီဘက်ခက်ခဲတာကျန်တဲ့ဟာတော့ပုံမှန်ပုံမှန်လို့ထုတ်ရှားနိုင်ပါတယ်ကကြီး။ပုံမှန်လို့ဦးဆောင်မှာဝန်တော်ကြီးကံဦးမှာကရင်က၄ကြီးရှိပါတယ်ကကြီး။၄ကြီးကိုပဲပုံမှန်လှူရှားနေပုံမှန်တော့တောင်းယူပြီးကမှပြေးပုံမှန်တောင်းယူပြီးတော့ပြေးနေတာတော့နှစ်စီးပေါ့နှစ်စီးကတော့တစ်ခါတည်း5000တော့စီတိုင်းကြီးတစ်ဝက်ပေါ့ဆိုတော့နည်းနည်းကြမ်းကြာတာတော့ရှိတယ်ပေါ့ဘာလို့ခီးအခေါခေါကာကာပြေးရလွှားမှခါကြတော့နည်းနည်းပြန်ပြီးကမှထိန်းရတယ်ပေါ့အဲ့တော့ကြမ်းကြာတော့စီကတော့ပုံမှန်တော့ဒီငကူဒီလေးကြားရဲ့ချိန်မှတို့တော့အများကြီးဖြည့်မထားနိုင်ဘူးသွားကနေကြတော့မှကျိုးဥစားမှမနေ့ပိုင်းကြတော့မှကျိုးကျိုးဖြည့်ထားတာပဲရှိပါတယ်ပေါ့ပုံမှန်တော့အပြည့်ကြီးကိုဖြည့်မထားနိုင်တော့ဘူးခုနောက်ပိုင်းမှာလက်တလုံးမှာဖြစ်ပေါ်နေတဲ့73စီစင်းတို့မြင့်တက်တာကြောင့်ပရဟိတလောက်ကင်နေသူများအခက်ခဲများရှိသလိုကူညီမှုပေးရမှာလဲနှောင့်နှေးကြံ့ကြာမှုတွေကြုံတွေ့နေရပြီးနေဝေးကူညီမှုတွေကိုမလုပ်ပေးနိုင်တော့ဘူးလို့သိရပါဗျ။ပရဟိတလုပ်ငန်းများဆောင်ရွက်ပေးနေတဲ့ကံဦးလူမှုကူညီအသင်းဆရာတော်အရှင်ဦးသူစရိတထံလှူဒန်းလိုပါက39953313423တည့်ရက်ဆက်သွယ်လှူဒန်းနိုင်တယ်လို့သိရှိရပါတယ်ခင်ဗျာဟုတ်ကဲ့ပါဒုတိယတပုတ်အနေနဲ့ပကံလောကနန္ဒာဖျားတရှိယာ ARI မြကန်းကိုမြေထိန်နိုင်ရန်လုပ်ပြီးဆိုတဲ့သတင်းပဲဖြစ်ပါတယ်ငလင်တန်တွေကိုအချိန်ချင်းခံလာရတဲ့ပကံလောကနန္ဒာဖျားဟာအနောက်တောင်ဘက်ကိုနည်းနည်းလေးစောင့်နေပါတယ်အဲဒါကြောင့်ဖျားကြီးကန်းအနီးမှာရှိတဲ့ ARI မြကန်းကိုမြေထိန်နိုင်ရန်လုပ်ရမှာဖြစ်တယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကသိရပါဗျ။လောကနန္ဒာဖျားအထက်ပြည့်စင်ရန်အရက်လေးမြနာမှာရှေးအောင်သူရိတနာနဲ့အမျိုးသားပြတိုက်ဦးစီးဌာနအနေနဲ့ရေးချိန်တက်ဆင်ပြီး2019ခုနှစ်ကစောင့်ကြည့်နေကြတာပါ။ ARI မြကျောင်းမှာရေးစီးကျောင်းပြောင်းလဲတိုက်စားလာတာကြောင့်လောကနန္ဒာဖျားရေးပြင်တွေရဲ့အနောက်တောင်တောင်နေရာဟာနှိပ်စင်းနေတဲ့အခြေအနေကိုရောက်နေတာကြောင့်ဌာနအနေနဲ့အမြန်ဆုံးလှုပ်ဆောင်ရမှာဖြစ်တယ်လို့ရှေးအောင်သူရိတနာနဲ့အမျိုးသားပြတိုက်ဦးစီးဌာနတာဝန်ရှိသူကဆိုပါတယ်။ဟိုအရင်35မိနစ်လုံးကလည်းဒီတရားကြီးကလည်းဟိုခံစားကြရတာပေါ့နော်။ငလင်တန်ကိုခံကြရတယ်။2016မှာလည်းငလင်တန်ခံကြရပါတယ်။အဲ့ဒါဒီကိုကျွန်တော်တို့ကချိန်ချိန်ဆောက်ရှောက်တဲ့အခါမှာလက်ရှိဒီတရားကြီးကဟိုအနောက်တောင်ဘက်ကိုနည်းနည်းလေးကြီးနေပေါ့နော်။နည်းနည်းကြီးနေ။ကြီးနေဟာကိုကျွန်တော်တို့ကဘလောက်ထိဟိုဝင်နေပေါ့နော်။ဟိုမှာတစ်လ၂လ၃လတစ်ကြိမ်လောက်မှာဘလောက်ထိရိမ့်တယ်လဲဖက်ရိမ့်မှာမရိမ့်ဘူးလား။ဒါတွေကိုတိဖို့အတွက်ကျွန်တော်တို့ဌာနကနေပြီးတော့ရေးချိန်မှတ်တမ်းနေပေါ့နော်။အဲ့လိုတောင်းနေတောင်းနေမှာအရေးကြီးမှတ်တမ်းလေးခုတက်ဆင်ထားခဲ့တယ်2019က။အခုကျွန်တော်တို့တွေ့ရတဲ့အပိုင်းကဟိုဖျားကြီးကလည်းအနောက်တောင်ဘက်ကလေးကနည်းနည်းလေးနှိမ့်ကြတယ်။နှိမ့်ကြသွားတယ်ပေါ့နော်။နှိမ့်ကြထားတာရှိတယ်။ဒီအဲ့ဒီအနောက်တောင်ဘက်ကနေပြီးတော့ဆက်သွားလိုက်လို့ရှိရင်ဒီရေမြင်ကနေကြတာပေါ့နော်ရေမြင်နေကြတဲ့အကြောင်းရင်းကိုတခါအောက်ခြေကျွန်တော်တို့ကမြေရင်းနိုင်ရည်အဲ့ဒီကမ်းပေးတွေကိုဆက်စစ်တဲ့အခါကျတော့
အဲ့ဒီအနောက်တောင်ဘက်တောင်ဝနေပြီးတော့မှာပဲဆက်ပြီးတော့မှာဒီတိုက်စားမှုတွေနေတန်းတစ်ခုဒီတိုက်စားမှုတွေရှိတာပဲရှိတဲ့အတွက်ဒီတန်းတစ်ခုဒီတိုက်စားတဲ့ဟာကိုတာဝယ်ဖို့ကိုဟိုဆက်ပြီးတော့ဆောင်ရွက်ရမှာဖြစ်ပါတယ်လောကနန္နာရှေးအောင်စီတော်ဆေတော်မြတ်ကိန်းဝန်ရာတတိယမြောက်စီတော်ကြီးပဲဖြစ်ပါတယ်ဒီကိုကျွန်းကဆက်တာလိုက်တဲ့ဗုဒ္ဓဆေတော်ကိုထပ်မံပွားပြီးလောကနန္နာသင်္ဘောစိတ်အနီကုန်းမြင်မှာထပ်ပနာပြီးအနောထာမင်းကြီးက AD 1059ခုနှစ်မှာတည်ခဲ့တာဖြစ်တယ်လို့သမိုင်းတွေမှာမှတ်တမ်းတင်ထားပါတယ်ပြည်တွင်ခီးသွားများစုကပကံကိုဖျားဖူးသွားကြတဲ့အခါမှာလောကနန္နာရွှေစည်းကုံတန်ကြီတောင်နဲ့တွင်တောင်ဆွဲတော်လေးစုကိုမိမိတို့ရဲ့ဆူတောင်းတွေအတွက်တဏီတဲ့ဖူးမြော်လေးရှိကြပါတယ်မြန်မာပြည်သူတွေအနေနဲ့ထင်ရှားတဲ့ဆွဲတော်လေးစုမှာပါဝင်တဲ့လောကနန္နာဖျားကြီးရှေးရှေးတည်တတ်မှုအတွက်အရာရီမြေကမ်းရဲ့မြေထိန်နေရန်ကိုအမြန်ဆုံးလှုပ်ဆောင်သွားမှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာဟုတ်ကဲ့ပါနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နိုင်ငံတကာသတင်းတစ်ခုမှာတော့ကိုဗစ်ကာလအတွင်းစီဝိုင်းကြက်တဲမှုကြောင့်အိန္ဒိယမှပြည်သူများရွှေများထုတ်ကွဲရောင်းစားနေကြရဆိုတဲ့သတင်းမှဖြစ်ပါတယ်။အိန္ဒိယရှိထောင်ပေါင်းများစွာသောပြည်သူတွေဟာသူတို့တန်ဖိုးထားရဆုံးရွှေလက်ဝတ်ပစ္စည်းတွေကိုထုတ်ကွဲရောင်းချနေကြရပါတယ်။မိုဘိုင်းရှိကြောင်မြေသနာစီမှာကာဗီတာယိုကာနီဆိုတဲ့အမျိုးသမီးဟာလည်းသူ့ရဲ့လက်ထက်လက်ကောက်တွေကိုစိုင်းရှင်ရဲ့ချိန်ဝင်ပေါ်တင်ပြီးဂယုတဆိုင်နဲ့ချိန်တွယ်စေခဲ့ပါတယ်။ပြီးခဲ့တဲ့တစ်နှစ်ခွဲအတွင်းကိုရိုနာဗိုင်းရပ်စ်ပြန်ပွားမှုမှာအချိန်ချင်းအခါကလော်ဒေါင်းချနေခဲ့တဲ့အခြေအနေတွေကြောင့်ရိုဂါနီရဲ့အဝတ်ထည်လုပ်ငန်းဟာအတော်လေးစီးပွားရေးထိခိုက်ခဲ့ရပါတယ်။ဆိုင်ကန်းခါကကုန်ကျစရိတ်တွေနဲ့ဝန်ထမ်း15ဦးရဲ့လစာတွေကိုပေးဖို့အခက်အခဲဖြစ်လာပါတယ်။နိုင်ငံပန်နာရေးတွက်ချက်မှုအရအာရှစီးပွားရေးနယ်ပယ်မှာတတိယမြောက်အင်အားအကြီးဆုံးနိုင်ငံဖြစ်တဲ့အိန္ဒိယနိုင်ငံဟာကိုဗစ်ကပ်ရောဂါဆိုးကြောင့်စီးပွားရေးအကျပ်တဲတွေကိုရှင်ဆိုင်နေခဲ့ရပြီးအိန္ဒိယပြည်သူတွေအနေနဲ့စီးပွားရေးအခက်အခဲတွေကိုဆက်လက်ကြုံတွေ့နေရအောင်မှာဖြစ်ပါတယ်။ဆိုင်ရှင်ကပစ္စည်းတန်ဖိုးတတ်မှတ်ပေးမှာကိုပဲစိုးရင်စွာနဲ့စောင့်ဆိုင်နေခဲ့ရပြီးရွှေရောင်းချဖို့ကလွယ်ပြီးတခြားဘာမှမတတ်နိုင်တော့ဘူး။ဒီလက်ကောက်တွေကိုလွန်ခဲ့တဲ့23နှစ်ကမင်္ဂလာမဆောင်ခင်မှာဝယ်ထားတာလို့အသက်45နှစ်အရွယ်ရှိယောဂာနီစွာဆိုပါတယ်။စီးပွားရေးလုပ်ငန်းတွေပိတ်ပြစ်ရပြီးလောက်ကန်ဆုံးရှုံးမှုတွေများလာတာကြောင့်အိန္ဒိယပြည်သူတန်း230ကျော်အားပြီးခဲ့တဲ့နှစ်အတွင်းမှာငွေကြေးချွတ်တက်လာကြပြီးအင်ငါးကကြောင်စီဈေးရုံစီတွေပေးဆောင်မှုရုန်းကန်နေကြရပါတယ်ပြီးခဲ့တဲ့ရက်သတ္တပတ်တွေကလျှက်စစ်30ကလောင်စာစီနဲ့အခြားပစ္စည်းတွေဈေးတက်လာတာကြောင့်အိန္ဒိယတွေအတွက်ပုံမကျတဲလာစေပါတယ်ငွေကြေးအခက်အခဲတွေရင်ဆိုင်နေရတာကြောင့်မိသားစုတွေနဲ့လုပ်ငန်းအသေးစားတွေဟာသူတို့ရဲ့နောက်ဆုံးအားထားရာအဖြစ်ရွှေငွေယန္တနာတွေကိုအပေါင်အာမခံပစ္စည်းအဖြစ်ထားကာငွေချေးထုတ်ယူပြီးငွေချေးလှည့်လည်30ဖို့စီမံကြရပါတယ်။ရွှေပစ္စည်းတွေအပေါင်ခံပြီးဘဏ်တွေကလည်းချင်းငွေထုတ်ယူမှုဟာ2021ခုနှစ်ရဲ့ပထမဆုံး10လအတွင်းအိန္ဒိယရူပီငွေ4.1 ထရီလီယံဒေါ်လာ64ဘီလီယံအထိရှိခဲ့ပါတယ်။ဒါဟာလွန်ခဲ့တဲ့နှစ်ကထက်84ရာခိုင်နှုန်းမြင့်တက်သွားတာဖြစ်တယ်လို့ဗဟုပိုင်းအချက်အလက်တွေမှာဖော်ပြထားပါတယ်။ငွေချေးချေးယူသူတွေအနေနဲ့ပြန်မဆက်နိုင်တော့တဲ့အခြေအနေတွေအဖြစ်များလာပြီးအတွေးရှင်တွေကလည်းရွှေတွေကိုလေးလံတင်ရောင်းချနေကြရပါတယ်။သတင်းစာတွေမှာလည်းထိုလေးလံတင်ရောင်းချတဲ့သတင်းတွေနဲ့ဘလူပြန်နေတာဖြစ်ပါတယ်။ဒီယောဂကာလအတွင်းလာရောက်တဲ့ဧည့်သည်တွေဟာရွှေရောင်းချဖို့လာတဲ့သူတွေပုံများပါတယ်။သူတို့ဖြင့်အမျိုးသမီးတွေပေါ့ရွှေဝယ်ဖို့တက်ရွှေရောင်းချဖို့လာကြတာဖြစ်ပါတယ်ဒီယောဂဆိုးကြောင့်သူတို့တွေဝင်ဝင်ရက်တန့်ကုန်ကြပါပြီသူတို့ဘဝရှေ့ဆက်ဖို့ငွေလိုအပ်တယ်လေလို့လက်ဝတ်ယန္တနာဆိုင်ပိုင်ရှင်ကုမာကျင်းကပြောပါတယ်ကျမကလေးတွေကိုရွှေဝယ်ယူစုဆောင်းတက်ဖို့သင်ပေးထားရမယ်အခက်အခဲကြုံလာတဲ့အခါရွှေပစ္စည်းတွေကအသုံးဝင်တယ်လို့မွန်ပိုင်းမှာနေထိုင်တဲ့ကာဗီတာယိုကာနီကပြောတဲ့အကြောင်းAFB ကသတင်းပေးပို့ထားပါတယ်ခင်ဗျာ Thank you so much ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ HDTV ရဲ့နေစဉ်ပြည်တွင်းပြည်ပသတင်းအစီအစဉ်ပဲဖြစ်ပါတယ်ကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ကတော့ဇွန်လင်းထပ်ပါ